Short story for students with Saul Lebona, Alu, Jubilee Lebona. Jubilee and Alu Dua, the Ablo Lobona, the Tenere, Emadrida Maga, Chenoro Saue Saidi, and Nase Migabite Cholumia, no Nezo, Nase Migabite Piniame, I owe you, Yare, I tell Cholumia, no? I joined the Ten Woman Pugono, Alamu, Saiji, do a Lamaka. ชีวิตดาบถ้าสมมุติยาดไว้บ่เนาะโอเคเปลี่ยนเพชรเนี่ยส่วนเนี่ยเดี๋ยวมาเรมูฟไฟล์ส่วนนี้ไปดอเปลี่ยนเพชรลงยาได้พี่เนาะจอเน็กซ์โกสั่นได้มั้ยกูอ่ะแอปพลิเคชันนี้ไปให้นะบ่เนาะอ่ะจนเราชอร์ตสตอรี่รูปไปเลยพี่เน็กซ์โกนี่บ่เนาะเน็กซ์โกนี่ครีลงบ่เนาะอ่ะ ကိုကဘာလိုက်မှာမှာတချို့ PDF တွေရှိရလေเนาะတကယ်စားတွေပဲဖြစ်ဖြစ်ဘာတွေပဲဖြစ်ဖြစ်ပေါ့เนาะအဲ့ဒါတွေအားလုံးကိုကအပလီကေးရှင်းတစ်ခုဖြစ်တည်ဆောက်ပြီးတော့ကြည့်တဲ့နေလေးပေါ့เนาะပြီးတော့ဒေါင်းလုဒ်ပေါ့သုံးသပ်တိုင်းမဲ့ ဒီပီဒီအက်ဖ်ဆောက်ဖိုင်လေးတွေကိုကျွန်တော်တို့ကအပလီကေးရှင်းဖြစ်ရေးမယ်ပြီးရင်တကယ်ကြီးတွေကိုရှယ်ရင်းလုပ်လို့ရရပေါ့เนาะအဲ့ဒါသူက Okay, download PDF so you can download the software. Okay, Dima, short stories of Yavi. Chennai Dilemma. Okay, deliver to you, no? ဒါဆိုရင်ကျွန်တော်တို့အပေါ်လမ်းပြီးတော့စာအုပ်တွေဖတ်လို့ရတယ်ပေါ့နော်ကျွန်တော်အနည်းငယ်လေးဆွဲကြည့်လို့ရတယ်ပေါ့နော်ကျွန်တော်ကဒီမှာမြန်မာစာအုပ်တွေကိုမရေးမပြဘူးဆိုတာကကျွန်တော်ဒီသူများခုမချက်မရှိဘဲနဲ့ copyright ညှိမှာဆိုလို့ပါနော်โอเคဒီနည်းလမ်းကိုအသုံးပြုပြီးတော့ကျွန်တော်တို့ကဟိုပါပေါ့ကိုယ့်ရဲ့စိတ်ကြိုက်စာအုပ်တွေကို Android application ဖြင့်ရှင်းသားလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်ဒီသင်ခန်းစာကတော့ဒီလောက်ပါပဲခင်ဗျာ